MMBRA ပရိသတ်များအားလုံးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေဒီတစ်ခါမှာတော့ရာသီမြားရဲ့သဘောတဘာဝဆိုတဲ့ခေါင်းစဉ်နဲ့တင်ဆက်ပေးသွားမှာဖြစ်ပြီးတော့ပထမအဆုံးအနေနဲ့ ရှိစီရယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို like and share subscribe လုပ်ပြီးဖို့တောင်းဆိုချင်ပါတယ်။ဟုတ်ပြီအစီအစဉ်လေးစလိုက်ကြရအောင်ပါ။အရီးစ်လောက်ခေါ်တဲ့မိတ္တရာတီဖွားဆိုတာကတော့မှတ်လ၂၁ရက်နေ့မှာဧပြီလ၁၉ရက်ကျမှာမွေးဖွားတဲ့သူတွေကိုအရီးစ်မိတ္တရာတီဖွားတွေလို့သတ်မှတ်ကြပါတယ်။မြန်မာလနဲ့ဆိုရင်တော့တကူးလနဲ့နေစပ်ပါတယ်။ဒီအရီးစ်ရဲ့တင်ဂီတာကတော့ပုံမှန်ပြထားပါတယ်။သူ့ရ
ိတ်ပါစူးမှုဂျူကတော့အင်္ဂါဂျူဖြစ်ပြီးဓာတ်တဘာဝကတော့မီးဓာတ်ဖြစ်ပါတယ်အယောင်ကတော့ခရမ်းယောင်အပြာယောင်ကျက်သွေးယောင်နဲ့နှုတ်နှစ်ယောင်ပဲဖြစ်ပါတယ်ယတနာများကတော့ပဒမားနဲ့ဂေါ်မုတ်ပဲဖြစ်ပါတယ်ဒီ areas လို့ခေါ်တဲ့မိတ္တရာသီဘွားတွေရဲ့တော့ချစ်ဗီဇာတွေကတော့အငင်းမနေတတ်လွတ်လပ်မှုကိုမျက်နှိုးတယ်တပားသူမလုတ်ကျင်တဲ့မလုတ်နိုင်တဲ့အရေးကိစ္စတွေကိုဆောင်ရွက်အောင်မြင်စေနိုင်တဲ့အစွမ်းစာရှိကြတယ်။အစဉ်အလာလမ်းရိုးအတိုင်းမလုတ်ကျင်ကြပဲအရာရာကိုကိုပိုင်ဟန်နဲ့ဆောင်ရွက်တတ်ကြတယ်။စိတ်ကြီးတယ်၊ဇွဲကြီးတယ်၊အလွယ်တကူလက်မလျှော့တတ်ဘူး။အတိတ်အခန်းအခက်အခဲများကိုကြော်လွှားပြီးတော့ထိုးခြားအောင်မြင်မှုကိုရရှိပါလိမ့်မယ်။သူတို့ရဲ့လက်သုံးဆောင်ပုဒ်ကတော့ကျွန်တော်၊ကျွန်မဒါမှမဟုတ်ကိုကတော့ဆိုတဲ့အတုံလုံးမျိုးကိုတုံးတတ်ကြပါတယ်ဒီရာတီဘွားတွေအတွက်ချစ်ရေးစုဖို့ရက်ကောင်းများကတော့လစဉ်လာတဲ့ရဲ့3 6 9 9 10 15 18 21 24 29 30အဲ့ဒီရက်တွေမှာအချစ်ရေးဆိုရင်အခါကောင်းပါတယ်ဒီရက်တွေကတော့မိတ္တရာတီဘွားတို့ရဲ့ဆန်းကောင်းတဲ့ရက်ပဲဖြစ်ပါတယ်ဒီရာတီဘွားတွေအတွက်သဆုံးတယောက်ကကုကူချစ်ခွန့်ပန်လာရင်အပြေပေးဖို့ရက်ကောင်းများအတွက်ကတော့အင်္ဂါနေ့ဇာတပတိနေ့တောက်ကြာနေ့များမှာမိမိကိုချစ်ရေးဆိုသူတွေကိုမေတ္တာရာသီဖွားများအတွက်အပြေပေးဖို့ရက်ကောင်းရက်မြတ်ပဲဖြစ်ပါတယ်။နောက်တစ်ခုကတော့ထာဝရဆလုတ်ခေါ်တဲ့ပိတ္တရာသီဖွားပါဧပြီလ20မှမေလ20ကြားမှာမွေးဖွားတဲ့သူတွေဟာထာဝရဆလုတ်ခေါ်တဲ့ပိတ္တရာသီဖွားများဖြစ်ပါတယ်မြန်မာလာနဲ့ဆိုရင်တော့ကစုံလာနဲ့နေဆက်ပါတယ်သူတို့ရဲ့တင်ကြီးတာကတော့ပုံမှာပြထားပါတယ်ယာတိယုတ်ကတော့နွာလာဥတပပဲဖြစ်ပါတယ်ဆိုးမိုးဂျူကတော့တောက်ကြဂျူဖြစ်ပြီးဓာတ်တဘာဝကတော့မေပါမေဓာတ်ပဲဖြစ်ပါတယ်အယောင်များကတော့အပြာယောင်ထဲမှာမှအနုနဲ့အရင်ယောင်အစိမ်းယောင်နဲ့ခရမ်းယောင်ဖြစ်ပြီးတော့ယတနာများကတော့မြအနဲ့ကြောက်စိမ်းပဲဖြစ်ပါတယ်ပိတ္တရာသီဖွားတွေရဲ့တော့ချက်ဗီဇာတွေကတော့ခေါင်းပါတယ်မာနရှိတယ်စီးစနစ်ကြီးတယ်အီချမ်းတည်ငြိမ်တယ်အရာရာပိုင်ပိုင်နိုင်နိုင်သုံးသပ်ပြီးမှစနစ်တကျလုံးတတ်တယ်နှီးတော်လည်းပဲတည်ကြမှုရှိပါတယ်မောင်ဆိုးနှမဆိုးတန်ခံရတတ်တယ်မိသားစုမိဘအပေါ်အလွန်တာဝန်ယူပေးဆက်ရပါလိမ့်မယ်ယုံကြည်လွယ်အပ်ခံရမယ်တစ္ဆာကြီးတယ်စိတ်တွေအလွန်နှိုးညံ့တည်မှုတယ်စိတ်တူဒေါတာထွက်ပြီးပောက်ကွဲရင်တော့မီးတောင်တစ်ခုပောက်ကွဲမှုအလားဖြစ်တတ်ပါတယ်။လှပတဲ့ဝင်းကျင်မှာအေးချမ်းတဲ့ဦးအိမ်နုံညံ့တဲ့စကားဒန္ဒာရီစာနဲ့မေတ္တာဝင်းကျင်မှာပျော်မွေ့တတ်တဲ့သူတွေပဲဖြစ်ကြပါတယ်။သူတို့ရဲ့လက်သုံးဆောင်ပုဒ်ကတော့ကုစီမာကတော့ဆိုတဲ့လက်သုံးဆောင်ပုဒ်ပဲဖြစ်ပါတယ်။ဒီရာတိဖွားတွေအတွက်ချစ်ရေးစုရက်ကောင်းများအတွက်ကတော့လစဉ်လာတိုင်းရဲ့3 5 610 14 15 16 19 21 29ဒီရက်တွေမှမှချစ်ခွင့်ပန်ချစ်ရေးဆိုဖို့အခွင့်သာတတ်တဲ့အခါကောင်းများပဲဖြစ်ပါတယ်ဒီရာသီဖွားတွေအတွက်အပြေပေးမဲ့ရက်ကောင်းများကတော့အင်္ဂါနေ့ဘုဒ္ဓဟိုးနေ့နဲ့တောက်ကြာနေ့များမှာချစ်ရေးဆိုလာတဲ့သူများရှိခဲ့ရင်ကိုယ့်ဘက်ကနှစ်တက်တယ်ဆိုရင်တော့ချစ်ရေးတုံ့ပြန်မှုအပြေပေးဖို့မေတ္တာလမ်းအစဉ်ပြေလာပါလိမ့်မယ်ရာသီပေါင်း12ရာသီရှိပါတယ်။ကြံတဲ့ရာသီတွေကိုလည်း2ရာသီ2ရာသီစီခွဲပြီးတော့
ဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီရာသီဖွားတွေရဲ့အကြောင်းကိုသဘောကျနေသိမိတယ်ဆိုရင်တော့ကိုယ့်ရဲ့မိတ်ဆွေကိုယ့်ရဲ့တခြားမိတ်ဆွေတွေအတွက် like and share လုပ်ပေးဖို့တောင်းဆိုပါရစေဗျာအားလုံးကျေးဇူးတင်ပါတယ်ကျန်တဲ့ရာသီနောက်လာမယ့်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့ဗျာ